ကြီးရလိုက်လာလိုက်လာပြီးဟိုရောက်တော့ကျွန်တော်လည်းတပုတ်ဆိုးပေါ့နော်ကျွန်တော်မဆိုးတော့ဘူးဆိုပြီးတော့ကျွန်တော်ကနေတော့ရွှေသူကမနေဘူးတမိဆိုးမလားဆိုတော့အဲ့ဒါ तू တော့တက်ဆိုတယ် तू ဆရာမား तू ဆရာမားလည်းရှိတော့ तू ဆရာမားလည်းမေးမိဆိုးမလားတဲ့ဆိုမဲဆိုပြီးစင်မော်တော့တက်ပြီးတော့စောင်းတဲ့အချင်းကြီးတပုတ် तू ဆိုးတယ်အဲ့ဒါလေးတော့ကျန်ရခြင်းအရာတော့သူရတော့ပါလာမှာပဲလေဟုတ်ကဲ့ဟုတ်အမေကကြော်တက်တဲ့အထဲမှာပါမှာအကြော်တက်စေခြင်းတာပေါ့ကြော်တက်စေခြင်းတာပေါ့ဟုတ်တချင်းတွေကတော့အမှန်တိုင်းပြောရင်တော့ပြန်ဆိုခြင်းနဲ့တချင်းတွေကအများကြီးပဲအဲတချို့တချင်းတွေဆိုလို့ရှိရင်မိန်းကလေးနဲ့မှမိန်းကလေးမှဆိုလို့ရမယ့်တချင်းမျိုးတွေရှိတယ်ဒါပေမဲ့အဲ့လိုအပြင်းသားမဆိုပြစ်တာကိုယ့်အကူကြတော့ညီးပြစ်တယ်အဲဒီချင်းတွေကကြိုက်လိုက်တာဆိုဆိုပြစ်တာရှိတယ်အမမေတော်ချူပြုံးမေချူပေါ့နော်တော်ချူပြုံးတချင်းနေဆိုလို့ရှိရင်လည်းလို့မိမတချင်းနေရှိတယ်ဒါပေမဲ့ဆိုပြစ်တယ်ဆိုပြစ်တော့ကျွန်တော်တို့ဆိုပြစ်တော့ဟိုအပြင်မှာဆိုပြစ်တာမဟုတ်ပါဘူးကိုပါကိုအဲ့လိုမျိုးဟိုပီအန်နိုလေးနဲ့ကြီးပြစ်တာတွေရှိတယ်အဲ့တခါလေးကြာလို့ရှိရင်ကျွန်တော်ကြီးကိုယ်တွေဆုံတဲ့အချိန်မင်းတီးกว่าပါညာဆိုပြီးတော့တီးပြီးတော့အဲ့လိုမျိုးလိုက်ဆိုပြစ်တာတွေရှိတယ်အဲအဲ့လိုဆိုပြတာတော့ရှိအပြင်မှာတော့မိမတချင်းတက်ပြီးတော့မဆိုပြစ်ပါဘူးတချင်းကအခုတော့တော့တယ်ဟွာလောက်ရှိတယ်အဲသိမကြခင်ကျွန်တော်ဟွာထွက်ဖြစ်တော့မှာပါထွက်ပြတော့မှာပါဆိုတော့ဟွာတချင်းအစ်စ်က၅ဘုတ်လောက်ရှိတယ်တချင်းအစ်စ်က၅ဘုတ်၆ဘုတ်လောက်ရှိတယ်အဲတချင်းအဟောင်းလေးတွေကဟိုကျွန်တော်ပြန်လုပ်ချင်တဲ့ဟာလေးလုပ်ထားတာတွေက၃၄ဘုတ်လောက်ရှိတယ်ဒါလေးကအခုပါလေ MDV ရိုက်နေပြီဆိုတော့မကြခင်တော့ထွက်ဖြစ်မှာပါ။ဟုတ်ပါဘူး။ကြာပြီပေါ့။9နှစ်6နှစ်တော့မကတော့။9နှစ်6နှစ်တော့ရှိပြီ။အဲ့တော့ရှိပြီ။9နှစ်6နှစ်တော့တော့မရှိသေးဘူး။၄နှစ်5နှစ်လောက်ရှိပြီပေါ့။9နှစ်လောက်ရှိပြီ။အဖေကလည်းအမေကိုချစ်တယ်ချစ်တယ်နဲ့ကိုကလည်းမင်းကိုပြောပါလေချစ်တယ်နောက်ဆုံးပြီကျွန်တော်ဟိုထွက်တယ်ပါလိငကနီငကနီထွက်ပြီးတော့အဲ့ဒီနောက်ပိုင်းကအလုတ်ဖြစ်တယ်လုတ်ဖြစ်ပြီးတော့တချင်းတွေမထွက်ဖြစ်တော့ဘူးဘာဖြစ်လို့လဲဒီဘက်အခြေအနေတွေကြောင့်ဘာမှဆက်မလုတ်ဖြစ်ဘူးပေါ့အဲ့ဒါမှမဟုတ်အိုက်ကြားထဲမှာလုတ်ထားတဲ့ဟာတွေရှိပါတယ်ရှိတဲ့ဟာတွေကအခုမှပြန်ထွက်ဖြစ်ထွက်ဖို့ဖြစ်မှာပေါ့နော်ဒုငကနီဒိတ်ဒီတကူနေစင်းရဲသားတို့မညူဘီအချိုးလူပေးတော့မီTit tu rong ni eh jan ta ya si hey nagani de gou ne a myo gong tet se mi nagani ya lo thwat tha la le ne ne ja ba ba bi a ri ya ne patat pi lo jano su le na su ya le paw no siriya tan ga ni jano su na su ya le thwat tha lo ja bi da we ban tan ni ya bi ba lo ba ma tai mi shi ba au tchin wa na ko de ya tchin ya le pa wa yan ji le a phi le yan aw mi ngai le tchin and kwe twa dai chaung khan ya le tchin paw noအဲ့ဒါငရင်းနဲ့ပတ်သက်တာတော့ရူရူတော့ဘာမှမရှိပါဘူး။ဒီနေ့ကမသားသူလိုက်လိုက်တက်လာတွေ့ရတယ်။ဟုတ်ကဲ့။ဟုတ်။အမီးလေးကအခုသူ့ပညာလေးကိုဝါသနာပါလာဘူးလေး။အဲ့ငယ်တုန်းတော့ပါမယ်ထင်တာပဲပြောတော့မပြောတတ်ဘူး။အဲသူတို့နည်းနည်းလေးဒီထက်နည်းနည်းလေးအရွယ်ရောက်လာမှာပဲသူတို့ပါသူတို့သုံးဖြတ်မယ်ထင်ပါတယ်။ကျွန်တော်ကတော့ဇွတ်အတင်းဘာမှတိုက်တွန်းလာတာဘာမှမရှိဘူး။ဒါသူတို့ရဲ့လမ်းကြောင်းပေါ့။သူတို့ရွေးချယ်တဲ့ပုံပါပဲမူတည်ပြီးတော့သွားမှာပါ။သူကမြန်မာတန်းတချင်းတွေနှစ်သက်တဲ့ထဲမှာပါလာ။အဲသူမွေလင်းပြောရရင်တော့အခုကျွန်တော်ကြည့်တဲ့လောက်သူအခုအများဆုံးနားထောင်တာအင်္ဂလိပ်တချင်းတွေ။အင်္ဂလိပ်တချင်းတွေနားထောင်တယ်။နားထောင်တော့တချို့ဟာတွေဆိုရင်ကျွန်တော်မသိတာတွေလည်းပါတယ်ပေါ့နော်။အခါကျရင်ဖေးဆိုပြီးလာမေးတယ်။အဲ့ဒီဆိုတော့သိလာပါနော်။ဖေးမသိဘူးလား။ဖေးကလည်းဘာလို့မသိတာလဲ။သူကဆိုးပြသွားတယ်။အဲ့ဆိုရအဲ့လိုမျိုးတွေရှိတယ်။ရှိတော့သူတို့နားထောင်တာကဒီဘက်ကအင်္ဂလိပ်သင်ရှင်တွေနားထောင်တယ်။ဒါပေမဲ့ဒီမြန်မာတန်တွေလည်းမြန်မာသင်ရှင်တွေလည်းကျွန်တော်နားထောင်ခိုင်းပါတယ်။ဒါပေမဲ့ခုနပြောသူတို့ဒီအဲ့ဘက် generation လို့ပဲပြောရမှာမသိဘူး။သူတို့ generation ကအဲ့ဘက်ကိုအားသာနေတာဆိုတော့လေဘာမှ true to တမပြောပြတော့ဘူးပေါ့နော်။ဒါပေမဲ့ဒီဟွာရီတော့ကျွန်တော်အပြတ်မခံဘူး။အပြတ်မခံဘူးဆိုတာကဒီဘက်ကမဟာဂီတကိုတော့ကျွန်တော်လမ်းကြောင်းလေးတော့ချပီးတယ်မဟာဂီတာနဲ့ပတ်သက်ပြီးတော့တက်ကိုတက်ရမယ်တီကိုတီရမယ်ဆိုတော့အခြေခံ73ဘုတ်ပြီးအောင်တော့ကျွန်တော်လမ်းကြောင်း
ချပြီးပြီးတော့စိတ်ကူးထားပါတယ်စိတ်ဝင်စားမှုလေးအောင်ဘိုးရရှိတယ်ဟာတရားပဲစိတ်ဝင်စားတယ်စိတ်ဝင်စားတယ်ဟိုတစ်ခါဆိုလို့ရှိရင်ကျွန်တော်တို့ဟိုမှာလာတော့ចောင်းမှာလာတော့ចောင်းမှာကမုန်းလာတော့ចောင်းမှာဟွာလေးဘဘဦးလေးဦးမြင့်မောင်ဆောင်းဆောင်းလေးဦးမြင့်မောင်ဘဘဦးမြင့်မောင်ရဲ့ပွဲလေးကျွန်တော်တို့ကတစ်နှစ်တစ်ခါအမြန်လုပ်ဖြစ်တယ်မလုပ်ဖြစ်တယ်ဆိုတော့အဲ့မှာဆောင်းဆောင်တီးပြီးတော့မဟာဂီတတွေကြီးပဲဖြောပြကြတာပေါ့เนาะတကယ်အစိုးရကြီးတွေရောအစိုးရအငယ်တွေရောအဲဆောင်လေးတွေနဲ့ဒီမဟာဂီတတွေတော့ဖြောပြကြတယ်အဲ့ဒီကကျွန်တော်လည်းခကြီးသွားပြီးပြန်ရောက်တာတိတ်မကြသေးပါဘူးအဲအခုဆိုရင်တော့နှစ်တောင်ပြန်တနှစ်တောင်ပြန်ပြည့်တော့မယ်ထင်တယ်အဲအဲ့မှာကျွန်တော်လည်းခကြီးသွားပြီးပြန်ရောက်ရောက်ချင်းလာခဲ့ပါမယ်ဆိုပြီးတော့သွားတော့သူ့ဘာလိုက်လာတမီးကြီးကလိုက်လာไล่ลาไปโหยောက်တော့ကျွန်တော်လည်းတပုတ်ဆိုပေါ့เนาะကျွန်တော်မဆိုတော့ဘူးဆိုပြီးတော့ကျွန်တော်ကနေတော့ရွှေသူကမနေဘူးတမီးဆိုမလားဆိုတော့အဲ့ဒါ तू တော့တက်ဆိုတယ် तू ဆရာမသူ့ဆရာမလည်းရှိတော့သူ့ဆရာမလည်းနေတယ်တမီးဆိုမလားတဲ့ဆိုမဲဆိုပြီးစင်မော်တော့တက်ပြီးတော့စောင်းနဲ့အချင်းကြီးတပုတ် तू ဆိုတယ်အဲ့ဒါလေးတော့ကျွန်တော် YouTube တော့ကျွန်တော်မတင်ပြဘူး Facebook ပေါ်မှာတော့ကျွန်တော်တင်ပြလိုက်တယ်ထင်တယ်ရတော့သူရတော့ပါလာမှာပဲလေဟုတ်ကဲ့ဟုတ်အမေကျော်တက်မဲ့ထဲမှာပါမှာအကျော်တက်စီကျင်တာပေါ့ကျော်တက်စီကျင်တာပေါ့ဟုတ်ဟုတ်ကဲ့ပါမယ်ကိုယ်ကပုတ်တက်ပလိုရင်တွင်းလို့လည်းဖြစ်တယ်ကိုပလောက်ကြီးချစ်ရအဲသားသမီးဆိုတော့အသက်ထက်ပိုချစ်တယ်ဆိုတော့ဒါမိဘတိုင်းပြောကြတဲ့စကားပါပဲเนาะအဲ့ဒါလည်းအမှန်တကယ်ပါပဲသားသမီးဆိုတော့ကိုယ့်ရဲ့အသက်ထက်ကိုပို့ပြီးတော့ချစ်ကြတဲ့အထက်မှာပါတာဟုတ်ပါလာဆိုတော့ဆိုပါစို့အာသမီအသက်ထက်ပူချစ်တယ်ဆိုရယ်ပြောတဲ့စကားတော့အလကားတော့မဟုတ်ပါဘူးเนาะအရေးကြောင်းရှိလို့ကိုယ့်အသက်ပေးရမယ်ဆိုရင်တော့မှပေးပြီးတော့ချစ်ကြတာပါပဲမိပါဆိုတာတော့ကလေးတော့ရဲကြတယ်တော့ပြောထားလဲဘာလဲကိုယ့်အသက်ကဘယ်လောက်ရှိလဲအကြီးက6နှစ်ငယ်က9နှစ်ငယ်လေးက9နှစ်အကြီးက6နှစ်ဒီမှတ်ချက်ကတော့ကျွန်တော်ဘာမှအဲ့လိုမျိုးထားတာမရှိဘူးမရှိတော့သူတို့ရဲ့ကံတရားအတိုင်းပဲသူတို့ရဲ့ရွေးချယ်မှုလမ်းကြောင်းအတိုင်းပဲကျွန်တော်တို့ကရွေးချယ်တဲ့လမ်းကြောင်းမမှားအောင်ပဲကျွန်တော်ကထိန်းပေးမှာပါအမမနဲ့အမူကျစ်လေးရအောင်ပြောလို့ရှိတယ်ဘာချချက်လေးရှိတယ်ရှိတယ်တောင်းတောင်မတူကြဘူးညီမနဲ့ကတောင်းတောင်မတူကြဘူးတူလက်တူမှာမဟုတ်ဘူးလေလူပဲတောင်းနဲ့တောင်းလူတောင်းနဲ့တောင်းဆိုတော့မတူကြဘူးပေါ့ဒါမဲ့ဟိုငယ်လေးကကြတော့သူစပြီးတော့သူကြီးပြင်းလာကြတယ်သူကအရှိမအမအရှိနေတော့သူကသူ့အမလို့တည်းများသူကအကုံလိုက်လုပ်တယ်။ကုံလိုက်တော့အခုအသက်လေးကြီးလာတော့ကြတော့အဲသူလှုပ်ချင်တာသူလှုပ်မယ်။မမလှုပ်တာလိုက်မလှုပ်ဘူးဆိုတဲ့ဟာမျိုးလေးလည်းဖြည်းဖြည်းချင်းတော့ရှိလာတာပေါ့နော်။ဟုတ်ကဲ့။ဟုတ်ကဲ့။မိသားစုလေးကိုချစ်ကြတဲ့ပရိသတ်တွေရောပြောချင်တယ်ပေါ့။ဟုတ်ကဲ့ပါ။ကျွန်တော်တို့လည်းအားလုံးကိုချစ်ပါတယ်။ကိုရှင်ကြပါစေ။ဟုတ်ကဲ့ပါ။